တော့တစ်ချက်ရိုက်ပြမယ်နော်ဒီပါဒီမှာနော်ဒီကျိုးဆွက်ကတ်ကိုဒီမှာတက်ထားတာနော်ဒီတစ်လေးကိုလှန်ပြီးတော့ဆိုနော်ဒီတစ်ကလေးကိုနော်ဒီကျိုးပြဖိတာတစ်ကလေးကိုလှန်ပြီးတော့ဒီကျိုးပြဆွဲထုတ်ရအောင်နော်ဆွဲထုတ်ပြီးရင်ကျွန်တော်တို့ဒီမှာသူ့ရဲ့တိဆောက်ပုံကြည့်ပြီးတော့ဒီလိုနော်ဒီလိုကော်တယ်လေးထဲမှာထည့်ထားတာနော်ဒီလိုကော်တယ်လေးထဲမှာထည့်ထားတာနော်ဒီမှာနေတောင်ပြရင်ဒီလိုခဏလေးနော်ကျွန်တော်ကင်မရာလှည့်လိုက်ဒီမှာကျွန်တော်တစ်ချက်လှန်ပြမယ်နော်သူကဒီလိုဒီဘာတိဆောက်ပုံဒီလိုရှိတာနော်ဒီကောင်လေးကိုပီလေးကိုလှန်ပြီးတော့ကျွန်တော်ကျိုးပြောက်ဒီကျိုးပြောက်ဆွဲထုတ်လိုက်အောင်နော်ဒီကျိုးပြောက်ဆွဲထုတ်လိုက်ပြန်ဒီမှာဒီကလစ်ထဲမှာနော်တချမ်းပိတ်ကလစ်ထဲမှာသူကဒီတီဘာကိုသူကညှက်ထားတာဖြစ်တဲ့အတွက်အဲ့ကောင်လေးကိုကျွန်တော်တို့ဒီလိုဆွဲထုတ်လိုက်မယ်နော်တာလေးဆွဲရမယ်နော်တာလေးလောက်အောင်ရင်းတာလေးဒီကောင်ဒါဆိုဒီလောက်ဆိုရတယ်ဒီလောက်ဆိုလို့ချင်းကျွန်တော်ဒီကောင်ကိုဆွဲနှံ့လို့ရတယ်ပန်းတယ်ဒါပဲပန်းတယ်ဆွဲနှံ့လို့ရပြီနော်ဒါ32လက်မချင်းပို့ပြီးသတိထားရတယ်ပေါ့နော်ပြီးရင်ဒီကောင်လုတ်ကင်းတဲ့နေရာမှာကျွန်တော်တို့ထားနော်ဒါဆိုရင်မှန်လုတ်ကင်းတဲ့နေရာမှာထားပြန်ကျွန်တော်ဒီကောင်လှန်လိုက်ကဲဒီမှာနော်ဒါသူ့ရဲ့ original မီးပွင့်5ပွင့်နော်တတောင်း5ပွင့်ပါနော်အပွင့်ကြီးတွေပဲနော်အပွင့်ကြီးတွေ3 4 5ပွင့်2တန်းနော်5ပွင့်2တန်းပါပြပါကိုဖွင့်လိုက်မယ်ပြီးရင်ကျွန်တော်ဒီကောင်လည်းလှန်ရမယ်ဒီစက်ပြပြောလည်းလှန်ရမယ်ဟုတ်ကဲ့ဟုတ်လားနားမယ်ဒါဒီလိုဖြစ်သွားပြီနော်ဒါသူ့ပါတဲ့မီးတန်းပုံစံအဲ့မီးတန်းကိုကျွန်တော်ခုနလို original power supply ထိုးကြည့်ပြီးတော့19 volt ထိုးကြည့်ပြီးပြန်စမ်းကြည့်မယ်နော်ဘယ်လိုဖြစ်တာလဲကဲနော်ဒီမှာ socket ထိုးလိုက်ပြီနော် socket ထိုးပြီးဖွင့်ကြည့်လိုက်ပြီနော်သူကအဲ့လိုဖြစ်နေဖြတ်တာပဲဒါဘက်လိုက်ပိုင်းဖြတ်တာပေါ့ဗျာနော်ဘက်လိုက်ပိုင်းဖြတ်တာနော်ဒီတလုံးကလုံးဝမလင်းဘူးနော်ဒီတန်းဆိုကျန်တဲ့4ပွင့်လင်းတယ်ဒီလုံးလုံးဝမလင်းဘူးဒီတတန်းကဆိုလို့ရှိရင်နော်ဒီ2ပွင့်မလင်းဘူးနော်3ပွင့်လင်းနော်အဲ့ဒါကြောင့်လို့သူဖြစ်နေတာဟုတ်ပြီနော်ဒါဆိုရင်ဘက်လိုက်မီတန်းပေးကြပါပြီဒီဘက်လိုက်မီတန်းကိုလဲရမယ်နော် original လဲမှအဆင်ပြေလိမ့်မယ်နော်ဆန်ဆောင်နော်ဆန်ဆောင်32လက်မနော်ဒီမှာဘက်လိုက် air နော်ဘက်လိုက် air ဘက်လိုက်မီတန်း air တာပေါ့ဗျာနော်အဲ့လိုလင်းနေတာဖြတ်တောင်းတယ်ကျွန်းတဲ့ကောင်ကျွန်းကုန်ပြီနော်ကျွန်းတဲ့ကောင်ကျွန်းကုန်ပြီဆိုတော့ original မီတန်းလဲမှာပဲအဆင်ပြေပါပဲနော်ကျွန်တော်တို့အဲ့ကောင်ကိုဘယ်နှဖို့မီတန်းဖြစ်မလဲနော်သူကဒီမှာဘက်လိုက်ဆွဲကတ်ကနေလာတာနော်ဒီမှာတလိုင်းဝင်တယ်2လိုင်းဝင်တယ်နော်အဲ့မှာကျွန်တော်ဘိုးရိတ်တစ်ချက်လောက်တိုင်းကြည့်ရအောင်နော်ဘိုးရိတ်တစ်ချက်လောက်တိုင်းကြည့်ရအောင်ဟုတ်တော့ဆိုရင်ကျွန်တော်ဒီမီတန်းတွေကို3 volt ရှိမယ်6 volt ရှိမယ်များသောအားဖြင့်တော့နော်ဒီ model မှာ3 volt ရှိမယ်6 volt ရှိမယ်နော်တချို့ LED TV တွေမှာတော့နော်9 volt တို့ဘာလို့ထိရှိတယ်နော်
ဒါပေမဲ့ကျွန်တော်တို့အဲ့ကောင်ကိုကျွန်တော်တို့3ဖို့လား6ဖို့လားเนาะကျွန်တော်တို့သိအောင်လို့ဟိုတော့ဒီမှာဒိုင်အောင်လေးပါတယ်เนาะဒီမီတန်းတွေမှာကျတော့เนาะမီလုံးတစ်လုံးမှာဒိုင်အောင်တစ်လုံးစီပါတယ်เนาะဒိုင်အောင်လေးပါတယ်เนาะဒီကောင်ဆိုเนาะမီးခွက်တောင်ကျက်သွားပြီเนาะအပေါ်ကတော့မီးခွက်တောင်ကျက်သွားပြီဒီမီးခွက်တောင်ကျက်သွားပြီเนาะဒါဆိုရင်ကျွန်တော်ဒီကောင်တိုင်းကြည့်မယ်ဒီကောင်ဘယ်လိုတိုင်းမလဲဆိုတော့ကျွန်တော်တို့เนาะ into 1နဲ့တိုင်းမယ် into 1နဲ့တိုင်းဒီကောင်ကเนาะဖို့ပြန်ထွက်မယ်လေ3ဖို့ပြန်ထွက်မယ်3ဖို့ဝင်ချိန်ပြန်ထွက်မယ်เนาะအဲ့တော့အနက်တန်အပေါင်းပေါ့ဗျာเนาะအလေးတွေရဲ့အပေါင်းဒီမှာအနှုတ်ဒီမှာအနှုတ်ချတာเนาะအပေါင်းနဲ့အနှုတ်နဲ့တိုင်းเนาะဒီ into 1နဲ့လင်းနိုင်တယ်ဆိုရင်เนาะ into 1နဲ့လင်းနိုင်တယ်ဆိုရင်ကျွန်တော်တို့ဒီမှာအနှုတ်မှာနီလက်တန်ထောက်လိုက်မယ် into 1နဲ့ထောက်ကြည့်လို့เนาะမီတာအုံးစကေးမှာ into 1နဲ့ထောက်ကြည့်လို့လင်းနိုင်တယ်ဆိုရင်ဒါဆိုရင်3ဖို့เนาะ6ဖို့ဆိုရင် into 1နဲ့မလင်းနိုင်ဘူးเนาะသူက3ဖို့ဝန်းကျင်ပဲထွက်တာဦးမီတာ into 1မှာเนาะဒါဆိုရင်3ဖို့เนาะဒါဆိုရင်3ဖို့ဒီဘက်တွေလည်းတိုင်းကြည့်မယ်တိုင်းကြည့်မယ်တော့ဒီတိုင်အောင်လေးတွေတိုင်းလိုက်လဲရတယ်ဒါပေမဲ့တချို့တန်းတွေမှာတိုင်အောင်တွေပါမပါဘူးเนาะတိုင်အောင်မပါသူကတိုင်အောင်တစ်စစ်ခံထားသေးတယ်เนาะဒီကောင်လည်းလဲเนาะလဲနေကောင်လေးကျုံးတဲ့ကောင်တွေကတော့တိုင်းလို့မလဲတော့เนาะအဲ့တော့ကျွန်တော်တို့ကျုံးတဲ့အလုံးတွေပဲဟာပြီးလဲမယ်ဆိုရင်အဆင်မပြေပါဘူးเนาะရေးမခံပါဘူးเนาะပြန်လာတတ်ပါတယ်အဲ့တော့ကျွန်တော် original medium ပဲလဲမယ်ပေါ့ဗျာ original medium ပဲလဲမယ်ဆိုတော့เนาะဒါဆိုရင်ကျွန်တော်တို့နော်ဒါဆို original 10နော်ဒါဆို original 10သူ original 10နော်သူ original 10ဒါဆိုတော့ဒီကောင်တွေကဒါ3ကို5လုံး6လုံး9လုံးတန်းတွေရနော်ဒါရေရိုးတန်းတွေနော်ကိုကမဖြစ်လာတဲ့အဆုံးကျွန်တော်ထည့်ပေးခြင်းနဲ့ဆိုရင်လည်းဒီကောင် original ဒီလိုတန်းအကောင့်မရှိရင်လည်းနော် original ဒီလိုတန်းအကောင့်မရှိရင်လည်းဒီလိုတန်းအဖြောင်းကျွန်တော်ထည့်ပေးလို့ရပါတယ်ထည့်ပေးလို့ရပါတယ် circuit ဘိုင်းမှာတော့ကျွန်တော်တို့ backlight circuit ဘိုင်းမှာတော့ကျွန်တော်တို့နော် current short ပေးရမယ်ပေါ့နော် current short ပေးရမယ် current short ပေးမှဒီကောင်တွေကနည်းနည်းသိကြမယ်ပေါ့နော်ဒါပေမဲ့အကောင်းဆုံးကတော့ original meter ရ original meter ထည့်ပေးတာအကောင်းဆုံးပါနော်ဒီကောင်တွေကျတော့အလုပ်ပို့တာပေါ့နော်ရိုးတန်းနေကြတော့လုပ်ပို့ရဆိုတော့လည်း backlight အလင်းပြန်ပြားမှလည်းနော်အလင်းပြန်ပြားမှလည်းပြန်ပြီးတော့ဘလိုက်ပေါ်ဆက်ခုပြားမှလည်းလင်းပြန်ပြားမှလည်းပြန်ပြီးတော့မီးသီးတွေအပေါက်ဖောက်ပေးရမယ်အပေါက်ဖောက်နေရာချပေးရမယ်နော်အဲ့အစ်စ်တွေပို့လာလိုက်မယ်နော်အဲအဲ့ဒါကျွန်တော်မီးရန်လဲလိုက်မယ်နော်မီးရန်လဲပြီးမှတစ်ချက်ပြန်ပြမယ်original media ကလည်း clip တိုက်ပဲနော် clip တိုက်ပြီးတော့မှ clip လေးနဲ့ညှက်ထားတာ
နော်ကလစ်တာကိုကျွန်တော်တို့ဒီလိုလေးတွင်းရမယ်နော်ဒီလိုလေးပြန်တွင်းရမယ်နော်ဒီကလစ်လေးကိုနော်တက်စတာဟုတ်လက်အပြားလေးနဲ့ကြောက်လက်ပြားလေးနဲ့နော်မပြီးရကလန့်ပြီးရနော်တွင်းရမယ်အဲ့ဒါမှအဆင်ပြေမှာဒီလိုလေးမပေးရပြီနော်ကလန့်ပေးရရင်ပြန်မဆင်ပြေအဲ့မှာကျွန်တော်ဟောင်းတန်းကိုဖြုတ်ကြတဲ့ကောကျွန်တော်ကြည့်ရလိုက်ပါကြည့်ရလိုက်ဒီကောင်ကအပေါင်းနှုတ်ကဒီဘက်မှာအပေါင်းနှုတ် point အကြီးကြီးတွေဒီဘက်မှာနော်ဒီကောင်ကဒီတန်းကျတော့အပေါင်းနှုတ်အကြီးကြီးတွေဒီဘက်မှာနော်သဘောတော့ဆွက်ကတ်ကဒီဘက်ကိုပဲလှည့်တယ်ပေါ့ဗျာဒီအရှိကိုပဲလှည့်တယ်ဒီကောင်ဆွက်ကတ်ကဒီကိုတဲ့ဒီတန်းနဲ့ဆွက်ကတ်မျက်နှာချင်းဆိုင်ပေါ့ဒီဆွက်ကတ်ကဒီမှာကျွန်တော်ဒီလိုတက်လိုက်မယ်ဆိုလို့ရှိရင်ဒီလိုပြန်လှည့်ပြီးတက်လိုက်မယ်ဆိုလို့ရှိရင်ဆွက်ကတ်ကဒီဘက်ကိုပြန်လှည့်ပေါ့လူဘက်ကိုပြန်လှည့်လာလိုက်ကြတယ်နော်ဒီမှာနော်အဲ့လိုအသေးစိတ်လေးတွေအစားပေါ့ဗျာနော်သူ original အတိုင်းပေါ့နော်ဒီလိုမှအပေါင်းတော့ဆွက်ကတ်နော်တက်လို့အဆင်ပြေဟုတ်နော်ဒီမှာဆွက်ကတ်နေရာဒီမှာဆိုတော့နော်တကယ်လို့မွေးဆွက်ကတ်နဲ့တက်လို့မရဘူးနောက်ဆွက်ကတ်နဲ့မွေးဆွက်ကတ်နဲ့မတူးဆိုရင်လည်းကျွန်တော်တို့ကျိုးဖြုတ်ပြီးဒီမှာခဲဆော့ပေးရမှာပေါ့နော်သူတစ်ဖြစ်တော့ဒီအဟောင်းတန်းလေးတွေနဲ့ကျွန်တော်မိကွက်နေရာမှာလွဲအောင်လို့နော်အဟောင်းတန်းလေးတွေဒီမှာအရာလေးရှိအဟောင်းတန်းလေးမှာအရာလေးရှိနော်ဟောဒီမှာအဟောင်းတန်းလေးမှာအရာလေးရှိအဲ့ကောင်လေးနဲ့ကျွန်တော်ချိန်ပြီးပြီဒီမှာမိကွက်နေရာနဲ့ချိန်ပြီးပြီနော်နေရာမလွဲအောင်လို့ဆက်ကူပြအုပ်တဲ့ခါကျနေရာမလွဲအောင်ကျွန်တော်အဲ့လိုချိန်ပြီးပြီနော်တက်ပြရနော်တက်တန်းလည်းကျွန်တော်တို့3ဖို့ဟုတ်မဟုတ်နော်3ဖို့ဟုတ်မဟုတ်ကျွန်တော်ဒီမှာ bound scale မှာထားပြီးတိုင်းကြည့်နော် bound scale မှာထားပြီးတိုင်းကြည့်လိုက်နော်ဒီတိုင်းအောင်မှလာတိုင်းလိုက်ရနော်နော်အနှုတ်ပေါ်နော်အနှုတ်ပေါ်ဒီကောင်လေးတော့ဒီမိပွင့်ချိန်မှာတိုင်းလို့ရတယ်နော်နောက်လဲတဲ့တန်းမိပွင့်ချိန်မှာတိုင်းလို့ရတယ်နော်ဒီကောင်နော်ဒီလိုလင်းနေဆိုလို့ရှိရင်1အောင်နဲ့လင်းနေဆိုတော့ဒီ3ဖို့နော်အဲ့ဆိုရင်ကျွန်တော် homemade blight tester တွေပါhomemade blight tester တွေပါလုံနည်းတွေပါရနော်ကျွန်တော်အောင်နဲ့ဖြစ်ပေးမယ်နောက်ပိုင်းကျရင်တင်ပေးမယ်နော်ကျွန်တော်တို့ ready made ရောင်းတဲ့အစီးမသုံးနိုင်သေးတဲ့နော်မသုံးနိုင်သေးတဲ့ viewer တွေအတွက်ဆိုလို့ရှိရင်ကျွန်တော်ဒီမှာအောင်နဲ့ဖြစ်ပေးမယ်homemade blight tester လုံနည်းနော် YouTube မှာလည်းရှိပါတယ်နော် YouTube မှာလည်းရှိပါတယ်တခြား channel တွေတင်ထားတာနော်အခုကဒီဆွက်ကတ်ကကျွန်တော်ခဲပြန်ဆော်ရမယ်ဆိုတာကနော်သူ original ဆွက်ကတ်ပင်နဲ့ဆွတ်လို့မရဘူးနော်အပေါင်းနှုတ်ကျိုးအသေးချာခွဲပြီးတော့ခဲပြန်ဆော်
Okay တေချာလေးဆော်ပေးရမှာနော်အဲ့ဒါခဲဆော်ပြီးပါပြီဒီဘက်ကိုဆော်အောင်တော့ဒီကောင်ဆော်ပြီးပါနော်ဆော်ပြီးပါဆိုရင်ဒီကြောင်တော့ကျိုးချီလေးရလို့နော်တိတ်နဲ့ကပ်ပေးလိုက်ရကောင်းတော်တော်တိတ်နဲ့တော်တော်တိတ်နဲ့ကပ်ပေးလိုက်နောက်ပြီးကျွန်တော်နော်ဖလိုက်ပါလုံးမလို့မောင်းကြည့်နော်မချက်ပင်ထိုးလိုက်နော်ဒါဆိုအော်မီနော် original medium ဆိုတော့ original medium လဲတာဖြစ်တဲ့အတွက်ကြောင့်မို့သူ circuit ပိုင်းရနေပြီးတော့နော် auto brightness ကိုသူ backlight ကိုချိန်ပေးသွားလိုက်မယ်နော်လမ်းပြန်ကြအော်မ circuit ပေါ့နော် circuit ပေါ့ကျွန်တော် original medium ဖြစ်တဲ့အတွက်ဒီအပေါက်တွေကကျွန်တော်တို့ပြင်စရာမလိုတော့ဘူးနော်ဒီအပေါက်တွေနော်လုံးပေါက်တွေပြင်စရာမလိုတော့အဲဒီကမီလုံးတစ်လုံးချင်းစီကိုကြောက်အောင်ချတယ်နော်တော့သဘောတော့မီလုံးနဲ့ကလန့်ပြီးတော့ဒီစက်ကူကြောင်အပေါ်တက်မလောင်ကိုပြန်ခံထားတဲ့အနေထားပါဗျာနော်ပြန်ကြအော်ကောင်းလေးကတော့နှစ်ချက်တစ်ချက်ပဲပါနော်ကောင်းလေးကတစ်ချက်ပဲပါတယ်နော်ပြီးရင်ကျွန်တော်တို့မှန်တက်ပြီးတော့ဆန်းကြည့်မယ်နော်မှန်တက်ပြီးတော့ဆန်းကြည့်နော်ကျွန်တော်မှန်တင်လိုက်ပါပြီမှန်တင်ရင်လည်းနော်ဒီ down တွေနော် down တွေမှာသူကမှန်ပေါင်းအထိန်လေးတွေပါနော်အဲ down လေးနေရာကြောက်အထိုင်ကြောက်
ချပြီးရနော်နှကန်းတွေပေါ်တော့တင်လို့မရအောင်ကျွန်တော်အပေါ်ကနေအုပ်လိုက်လို့ရှိရင်တော့ဖိမင်မှန်ပြတ်မယ်နော်မှန်ပြတ်တတ်ပါတယ်နော်ဒီလိုထောင်းတွေကြောက်သေချာလိုက်ချနော်သေချာလက်နဲ့လိုက်ဆန်းကြည့်နောက်ပြန်ဒီကုန်းကျိုးဆွက်ကပြန်တက်မယ်နော်ဒီကုန်းကိုနေရာအေးချလိုက်တာကောင်းဟုတ်ပြီဒီကောင်ဘောင်းအရင်တက်လိုက်ဘောင်းတက်ပြီးတော့ TV ပြန်ဖောက်ပြီးတော့မှကြိုးပြတက်တာကောင်းမယ်နော်ဘောင်းရင်ပြန်ဖုံးလိုက်ရှေ့ဘောင်းပေါ့နော်ဟိုနော်၄ဘက်၄တန်ကြာသွားပြီဆိုရင် TV ပြန်လှန်လိုက်နော် TV ပြန်လှန်လိုက်ကျိုးပြပြန်တက်လက်ဆိုင်နော်ဒီကျိုးပြကိုကကျွန်တော်ခဲချက်တွေပါတိုက်ပြီးတော့တန်ရှင်းလှုပ်ထားဟိုလိုချင်တဲ့တိတ်လေးပြန်ကတ်ပြီးစစ်တင်ထုံလို့ပြန်ကြည့်လိုက်โอเคနော်ဒါဆိုရင်ဘလက်အဲ့ဒါပေါ့နော်ဘလိုက်ပြဿနာကမီဒီယန်တွေကျွန်းတာလဲလိုက်တယ်လဲပြီးရွာပြီနော်လဲပြီးရွာတဲ့အနေထားပေါ့နော်ရုပ်ကောင်းမှတော့ထွက်လာပြီစပီကာပြန်တက်မယ်နော်စပီကာပြန်တက်ဖုန်းပြန်အုပ်
တောင်းနေတေချာကြောက်အောင်လိုက်ဖြည့်အောင်နော်တောင်းနေဒီလိုအဆက်တွေနော်ဒီကြောက်အောင်လိုက်ဖြည့် Okay နော် ကဲ okay ပါပြီနော်ရုပ်ထွက်ဆန်းကြည့်ရအဆင်ပြေနော်
ကဲကျွန်တော် THK Electronic YouTube Channel ကနေပြီးတော့ဒီလောက်နဲ့ပဲနှုတ်ဆက်ပါနော်နောက်ထပ်လည်းနော် repair tip ပေါင်းများစွာကိုကျွန်တော်ရဲ့ဒီ THK Electronic YouTube Channel ကနေပြီးတော့စဉ်ဆက်မပြတ်ဆက်လက်တင်ပြမျှဝေပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ရတဲ့လုပ်ပေးထားကြပါနော်ဝေဖန်အကြံပြုလိုတာများရှိရင်လည်းကျွန်တော်ရဲ့ဒီ video ရဲ့ comment box မှာဝင်ရောက်ပြီးတော့နော်ရေးသားအကြံပြုနိုင်ပါတယ်ခင်ဗျာလိုအပ်တာများရှိရင်မေးမြန်းချင်တာများရှိရင်လည်း comment box မှာမေးမြန်းထားနိုင်ပါခင်ဗျာအားလုံးပဲနော်မိတ်ဆွေများအားလုံးကိုစိတ်နဲ့ပြကျမ်းမာချမ်းသာပြီးလူဝင်ဆန္ဒမှန်များပြပါကြပါစေလို့ကျွန်တော် THK Electronic YouTube Channel ကနေပြီးတော့ဆုတောင်းပေးပါတယ်ခင်ဗျာYou Lord, the Lord, You Lord, You Lord, the Lord, You Lord.